ဘာပြောမှဒီဘောလုံး from ပေါ့နော် sport level အနေပဲကျွန်တော်ပြောမှာပေါ့ဘာပြောမှလဲဒီမှာနော်ဒီနေ့တိုင်တလျောက်ဘောလုံး from sport level ပေါ့ဘောလုံး from sport level ဆိုတာကျွန်တော်ကဒီကောင်တွေဘယ်ဟာ sport level ရသလဲကွန်ဒိုပေါ့နော်ကွန်ဒိုမြင်းနေရာနေပြောမှာကွန်ဒို area တခုရှိမှာပေါ့ကွန်ဒိုရဲ့ကွန်ဒို area တခုတောင်းအောင်မှာသူကဒီပေါ့နော် design လုပ်မှာကွန်ဒို area တခု plain တခုလုပ်မှာပေါ့နော် flat တခုလုပ်မှာ foundation တခုလုပ်မှာလို့ပဲအဲ့ဒီမှာသူက design လေးကဒါ grid line ကိုကောက်လိုက်တယ်ပေါ့နော်ဒီဒီဆို rectangle ကိုဆွဲလိုက်တယ်ပေါ့အဲ့ဒီမှာအဲ့ဒီမှာသူလိုချင်တဲ့ဒီထိမှာ block ရှိမလဲတရားသုံးတာတော့မှနှစ်လေးရှိမှာဒါရသူ design လေးပဲပေါ့အဲဒါ grid line ကပြည့်ရ spot level ပေါ့ a b c d e ကဲဒီ online ရော area ရှိရပေါ့ဒီဒီ area ရှိရပေါ့နော်အဲ့ဒီ area မှာဒါရသူ spot level ပေါ့ဒီ control ကနေရလာမှာဒီ spot level လေးရှိမှာနော်တရား30ပြီးဆိုရင်133ကတင်တာဒါသူ့ရဲ့ elevation နဲ့ elevation ရှိရပေါ့နော်ဟုတ်ပြီအော်ဒီအနေနဲ့ပြောမှာကျွန်တော်ကဒီဘောလုံးတစ်ခုတက်မှာပေါ့နော်တက်မှာဆိုတော့ဟောအဲ့ဒါဘောလုံး from sport level ပေါ့နော်ဒီ sport level ကကျွန်တော်ကဘောလုံးခုတက်လို့ရတယ်ဟုတ်ပြီဘောလုံးတက်ဖို့အတွက်တကောအရင်မဟုတ်ဘာလို့လဲဆိုတော့ data လောက်ဖို့အတွက် plain တစ်ခုလိုရပေါ့ plain ကဘယ်လောက်လောက်မှ level plain လဲဟုတ်ဒီမှာတော့ design level ကျွန်တော်ဘယ်လောက်ပေးတာလဲ design level ကို design level ကို120ဆိုလို့ကျွန်တော်ပေးတာနော် 120 ဆိုတော့ design level plain လို့ကျွန်တော်လိုချင်တယ်လက်ရှိမှာကိုကော grid height ကနေဘယ်လောက် 130 ရေးမှာနော် different ကွဲနေတာအလိမ့်ချင်းကွဲမတူ elevation different ကြီးရှိရပါတယ်မှာနော်ဟုတ်ပြီဒါပေမဲ့ကျွန်တော်ကဘာလို့ကလည်းနားခဲ့ဒါပေမဲ့ကျွန်တော်ကမှဇာကုတ်နဲ့သူရေးထားတာပေါ့နော်သူ့ပုံမှန်နဲ့ဒီမှာဇာကုတ်နဲ့လုပ်ထားပုံမှာအဲဒီမှာသူက station a b c d e f g h ဆိုရေးမယ်ဒီမှာတော့ excavation data excavation နဲ့ကဒူးထုံးမဲ့အနက်ကဘယ်လောက်ရှိဒူးထုံးမဲ့အနက်ကြီးပေါ့နော်အဲဒီမှာရှိတာ number rectangle ရေးထားတာနော် rectangle ရေးထားရင်ကျွန်တော်ကတွက်ချတာပေါ့နော်ဘောလုံးကတော့ green line တွက်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကနံပါတ်1စမယ်ဆိုရင်ဒီကောင်စတေရှင် A လို့ယူစားလိုက်ပြီဒါစတေရှင် A အဲဒီစတေရှင် A ကိုရေးလိုက်ရုပ်ပြီးစတေရှင် A ရဲ့အိမ်မှာဘယ်လောက်ဓာတ်ရှိမလဲအမ130ကနေလေကျွန်တော်လိုချင်တာဟောပေါ့ဟော120လိုချင်တာတော့120 30ဘလောက်กว่าပါလေဒီမှာနှုတ်လိုက်တဲ့အခါ30သက်မှတ်နှစ်လို့ဆိုတော့ reset ရတယ်ပေါ့နော်ဒီကအဲ့ဒါမှရေးရတယ် sport level တွေကနေပြီးတော့ design level ကိုကျွန်တော်နှုတ်လိုက်တယ်ပေါ့နော်အဲ့ဒါထားမှဒီ data excavation တက်ကိုကျွန်တော်ရမယ်station a ရဲ့ data excavation ဘယ်လောက်ရှိလဲဟုတ်ပြီဒါဆိုရင်ကျွန်တော် number rectangle ဘယ်လောက်ရှိမလဲနော်ကျွန်တော် rectangle အရင်ဆုံးကျွန်တော်တက်မှာပေါ့နော်အဲဒီမှာ a ရှိနေတဲ့ a ရှိတဲ့ဒီတောင်းလေးမှာ rectangle သူနဲ့ထိစပ်မှုတောင်းတာဒီကွက်ပဲရှိရအဲဒါဆိုရင်ကျွန်တော်ကဘာလဲဆိုရင် rectangle တစ်ကွက်ကိုဒီမှာ1လို့ကျွန်တော်ရေးလိုက်တယ် number rectangle ကို number rectangle ဒီမှာဘယ်လောက်လဲ1လို့ရေးလိုက်တယ်ဟုတ်ပြီဒါဆိုရင် b နော်အဲ့ဒါ b station b station မှာဆိုရင်အဲသူ့ရဲ့ rectangle ဘယ်တော့ကွက်ရှိမလဲ b နဲ့ထိစပ်နေဒါ b station ဒီနေရာဆိုရင်အဲ့ဒီမှာတစ်ချက်ဒီဘက်မှာတစ်ချက်တော့နှစ်ကွက်ရှိရယ် rectangle ဟောနော် b ဆိုရင်နှစ်ကွက်ရှိမယ် c ဆိုရင်တစ်ကွက်ပဲရှိမယ်ဟောဟုတ်ပြီရအောင်ဒီမှာ b b ဆိုရင်သူက rectangle number rectangle ကဘယ်လောက်ရှိလဲဆိုရင်နှစ်ကွက်ရှိတယ်အမှ c ဟော number rectangle ဘယ်လောက်ရှိလဲဒီမှာတစ်ကွက်ပဲတစ်ကွက်ပဲရှိတယ်ဒါတော့တစ်လို့ကျွန်တော်ရေးလိုက်နော်အဲအတိုင်းမတော်လျှောက်ရေးသွားမယ်အဲနောက် e ဒီမှာဟော e ကိုရေးလိုက်မယ် e ရဲ့ဒီ point ပေါ်လေကျွန်တော် chronic e e ဆိုရင်ဟုတ်ပြီဒီက rectangle ဘယ်လောက်ရှိမလဲ e နဲ့ tilde 1 2 3 4 4ခုရှိရပေါ့လေခုရှိတော့ဒီမှာ e နော် e ရဲ့ number rectangle ဒီမှာလေခုရှိမှာပါလေအဲ့ဒါမျိုးကျွန်တော်တွက်ပြီးရေးသွားရအောင်နော်ဟုတ်ပြီလို့ရေးသွားပြီအဲ့တော့ဒါဆိုတော့ဒါသူ့ရဲ့ data excavation ကျွန်တော်ရယူပါနော်ဒါသူ့ရဲ့ number rectangle လေးရေးထွက်တယ်တော့ရပြီဆိုရင်ဟုတ်ပြီကျွန်တော်တို့ကဒီမှာ result ပေါ့ဒီမှာ result result မှာတဲ့နော် h n into n နဲ့ n ဆိုတာ rectangle ရေးထွက် h n ဆိုတာ higher data ပေါ့နော် data ရေးထွက်အဲ့ဒီနှစ်ခုကိုကျွန်တော်မြှောက်ပေးလိုက်တယ်ဒါဆိုရင်10သသမာ2 4နဲ့1နဲ့ကျွန်တော်မြှောက်လိုက်တဲ့အခါမှာအစရတမ2-4ဆိုရယ် result တခုရမယ်။အဲစနေတမ10ကနေ number rating ကိုနှုတ်လိုက်တဲ့အခါမှာဒီ result တူတူရ Asian နော်ဒီ result တူဖြစ်လာရလာပြီ။ဟုတ်ဒီ result တူရဆိုတာဒီဘက data excavation နဲ့ number rating ကိုဘာလို့လဲတာကျွန်တော်တို့ကမြှောက်လိုက်တာ။ဒါကြောင့်ဒီဖြစ်ရလာပြီ။ဟုတ်ပြီ။ဒါကြောင့်ဖြစ်ရလာပြီဆိုရယ်ဟုတ်ပြီ။ဒါ total ကျွန်တော်ပေါင်းလိုက်ပြီပေါ့နော်။ဒီ result တန်ကိုကျွန်တော် total ဘာလို့လဲကျွန်တော်ပေါင်းချလိုက်မယ်။ပေါင်းချလိုက်တဲ့အခါမှာဘယ်လောက်ရလဲဆိုရင်အဲ total Asian ကိုဘယ်လောက်ရမလဲ2 4 2သက်မှာ6တူကျွန်တော် total ရာကြီးရတယ်ပေါ့နော်ဟုတ်ပြီရဆိုကျွန်တော် volume တွက်မယ် volume equal to တက် formula ဘာလေးလဲဆိုတော့ဒီမှာ volume equal to ဟော a by 4 into total hn တော့ပေါ့နော် total h into n ဒါလေးနဲ့ကျွန်တော်ပြတာဒါတော့ formula ပဲနောက်ဟုတ်ပြီကျွန်တော် area နဲ့မှာ a ထည့်မယ် area ဆိုတော့ဘာလဲ area ဆိုတော့ကျွန်တော်လုံးဝဒီတစ်ခွက် area ဆိုရပြီနော်ဒီတစ်ခွက် area ပြန်ပြန်ယူပါဒီတစ်ခွက်ကမှာဒါအခုတို့ဘယ်လိုလာတာကတော့ဒီကောင်ကလောက်ရှိတယ်50အလျား50အနံ40နောက်ပြီး50 40ရှိပါတော့ဟုတ်ပြီနောက်ပြီးဒီမှာ block ထည့်လိုက်ဆိုရင်50 40ထည့်လိုက်တယ်အဲ့ဒါအပိုင်း4နဲ့စားတယ်ဒီမှာအမြောက်တာ into total h n n ဘယ်လောက်ရှိလဲဆိုရင်2436တိရှိတယ်နောက်ပြီးဒီမှာ2436တိဒီကောင်ကျွန်တော်အလုပ်ရှင်းလိုက်တဲ့ခါမှာကျွန်တော် QPV ရအောင်နော်
အဲဒါဆိုရင်ကျွန်တော်ဘုံလုံးရပါပြီကျွန်တော်လိုချင်တဲ့ plane တစ်ခုပေါ့နော် plane ရဲ့ design elevation ကို120ထားတဲ့ plane ကနေပြီးတော့မှသူ့ရဲ့ဒီ spot elevation တွေရှိမယ်ဒါဒီ spot elevation ကျွန်တော်တို့ကနှစ်ခုကျွန်တော်ကရှင်းပြီးတော့တက်လိုက်တာပေါ့နော်အဲ volume from spot elevation ပါဒီကောင်လေးကိုဟုတ်ပဲဒါပါနောက်က volume from control ကနေပြီးတော့ကျွန်တော် volume from control လည်းရှိသေးရပါဘောနော်အဲ့ဒါနောက်တစ်ခါမှပြောမယ်လက်ရှိမှာ volume from spot level ဒါလေးပါ